လို့မပြောတာပါဘူးခင်ဗျာအခုကျွန်တော်ညီကိုလို့တင်ဆက်မှာကတော့ဒီနေ့ညပိုင်းမှာရှင်းပြကြသားမယ်ပရီးမီယာလီဂ်ပွဲစဉ်၃ပွဲနဲ့တကယ်ကိုအခြေအနေဖြစ်မယ်ပရီးမီယာလီဂ်ပွဲစဉ်၅ပွဲအကြောင်းပဲဖြစ်ပါတယ်ခင်ဗျာမင်္ဂလာပါကြီးမင်္ဂလာပါဘူးအဲဒီနေ့ညမှာတော့ဒါပရီးမီယာလီဂ်ပွဲစဉ်တွေပေါ့ရှိနေတယ်ပေါ့နော်ဒီပွဲစဉ်တွေကမှဒီကိုရီစင်ဘက်မှာရှင်းပြကြသားမယ်အေဗာတန်နဲ့နယူကာဆယ်တို့ရဲ့ပွဲစဉ်အဲဒီဇန်နန်စတေဒီယမ်ကြီးမှာရှင်းပြကြသားမယ်တော်တင်ဟန်နဲ့မန်ချက်စတာယူနိုက်တက်တို့ရဲ့ပွဲစဉ်အဲဒီပွဲစဉ်၅ပွဲအကြောင်းကိုရုအနေနဲ့သုံးသပ်သွားမှာဖြစ်တယ်ဘာဘာကြောင့်မို့ဒီလေဆိုတော့ဒီပွဲစဉ်တွေကတကယ်ကိုစိတ်ဝင်စားဖို့ကောင်းတဲ့နေရာမှာပါဝင်တယ်အဲဒီတင်းတွေကမျှော်လင့်ချက်ကိုစီနဲ့ဒီမတ်ချက်ပန်းနိုင်ကိုစီစီကိုချီတက်နေကြတာတော့တွေ့ရတယ်ဒီပွဲစဉ်တွေရဲ့ကမှာပထမဆုံးအနေနဲ့ဒါဒီနေ့ည7:15မိနစ်မှာကစားမယ်ဒါ Everton တင်းတဲ့ New Castle အတင်းတို့ရဲ့ပွဲစဉ်အကြောင်းကိုကိုလိုနေနဲ့အရင်ဆုံးသုံးသပ်သွားမယ်အဲဒီပွဲစဉ်တွေနဲ့ပတ်သက်ပြီးတော့ညီအနေနဲ့ညီရဲ့အမြင်လေးကိုပြောပြပါဦးဟုတ်ပါတယ်ကောဒီဒီပွဲတော့ Everton ကဒီရာလီမှာသူတို့လေးကိုအခြေအနေဆိုးနေတဲ့အတင်းပေါ့တစ်ဖက်က New Sanchez ပဲနေတဲ့တစ်ဖက်က Newcastle အတင်းရောသူတို့လေးကိုချိန်မှန်တယ်နောက်ချော့ဒါရှိတဲ့ကစားမအစုအဖွဲ့ကိုဒါနေပြဟိုဟောနေပြ Eric Howe နေနဲ့ဒါအကောင်းဆုံးတော့ပြင်ဆင်ထားခဲ့တယ်ပေါ့ဒါဒီ Newcastle အတင်းရောဒါရောနောက်ချော့ဒါကစားပုံကောင်းခဲ့တယ်ရလက်လေးလည်းနောက်ချော့ကောင်းခဲ့တယ်ပေါ့ပြီးခဲ့တဲ့ဘက်ဝေါ်စင်မှာဆိုဒါ Tottenham လို Premier League မှာပြီးခဲ့တဲ့ရာသီတွေနောက်ချော့အတင်းကြီးတင်းပြီးရက်တည်ခဲ့တဲ့အတင်းကိုဒါ20မိနစ်20လောက်အတွင်းမှာ၅ဂိုးထိတွင်းပြီးတော့ဒါဒီအချက်တကွဲကိုရှုံးနေစေခဲ့တယ်ပေါ့။နောက်ဒီ Newcastle အသင်းရဲ့နိုင်စင်ပိုင်းကဒါအခွင့်အရေးဟိုတော့ Shaw Dresden တိုက်စစ်စင်တာမျိုးမဟုတ်တော့မှသူတို့ရတဲ့ chance တွေကိုဒါ goal အဖြစ်ကောင်းကောင်းကြီးပြောင်းလဲနိုင်တယ်ပေါ့။ဒီချက်ကိုသွားပြီးတော့တွေ့ရတယ်။ Newcastle တိုက်စစ်ကတော်လေးကိုဒါအားရစရာနေထားမှကြီးရတော့တုံးတက်လို့ရတယ်ပေါ့လေ။အဖက်ကဒီ Everton တင်းအောင်ဒီနေရာမှာတော်လေးရတယ်ဆိုရင်လေးပြပြောင်းလဲလေတော့ Shaw လုတ်ခဲ့တယ်ပေါ့။ဒီလေးပါဒီရှောင်းထိုင်းလက်ထက်မှာတော့နည်းနည်းလေးရလက်ပန်းကောင်းခဲ့တယ်ဒါကောင်းခဲ့တယ်လို့ပြောလို့ရဘူး။ဒါပေမဲ့ဒူမတ်ဘေးစီယာ sensation နေရာမှာကျော်ဒါ tension zone ထဲမှာရောက်နေတယ်ပေါ့။ဒါဒီရဒီပွဲဒီနေ့ပွဲတော်လေးဒါကြီးကောင်းမယ်လို့ထင်ရောလို့ဒီဘက်ကနျူကာဆယ်တင်းအားဒါချင်မဲလေးဝင်ခွင့်အတွက်ဒေချောင်လို့ဒါကစားရမယ်ဒီဘက်ကဒီအေဗာတန်တင်းအားဒါတမ်မဆင်းရရေးအတွက်ဒါရုံးကန်မယ်ပွဲဖြစ်နေရောဒါတော်လေးရောအချိန်နဲ့ရှိလာမယ်လို့ထင်တယ်အေဗာတန်တင်းအားဒီဘက်ဒီယာလီမှာ78ဆိုတော့ဒါအေဗာတန်လို့အတင်းလို့ဒါလိုင်စင်သွားမယ်ဆိုလို့ရှင်ပရီးမီယာလီဂ်မှာတော်လေးရောဒါနေမျိုးဆက်ကောင်းတယ်ပေါ့ဘာလို့ဆိုတော့ဒီတောက်လျှောက်ဒါပြီးခဲ့တဲ့ဒါညစ်တွေမှာဆိုရှင်ပရီးမီယာလီဂ်အတင်းကြီးတို့တောက်လျှောက်တူတွေကိုတွေရှင်းကန်ခဲ့တဲ့ဒါအတင်းမျိုးဖြစ်နေတော့ကျွန်တော်တော်လေးကိုနေမျိုးဆက်ကောင်းမယ်လို့ထင်တယ်ဒီနေ့ပွဲမှာတော့အေဗာတန်တင်းသူရမတ်လိုအပ်နေတဲ့အချိန်မှာတစ်ခါကနူကာဆယ်လိုတကယ်ကြောက်စရာကောင်းတဲ့ပုံစံမျိုးထိပေါင်မိနေတဲ့အသင်းကိုဝင်ရဆိုင်မယ်ဆိုတော့တော့ရုံးကန်မယ်တော့ထင်တယ်။အဲဒါလေးရဲ့ဒဏ်ရာလူဆိုးကိုကြည့်မယ်ဆိုရှင်ဒါတောင်ဆန်းရှိမဲ့ပြင်ကိုမန်းရှိမဲ့ပြင်ရူဘန်ဘီနာဂရီရှိမဲ့ပြင်ဟိုဂိတ်ကဒါအနီကက်ပတန်နဲ့လွဲမယ်ပြီးလို့ရှင်ဟာသူတို့အဓိကဒီကစားမပြီးခဲ့တဲ့ကစားဒီကစားမတွေတော့ဒါတခြားဘောဒီနေ့ပွဲတော့လွဲမှာပေါ့လေ။ပြီးတော့နောက်ထပ်ဒီအူနာနာတို့ကိုကိုယ်နဲ့မှအားကိုးရတဲ့အူနာနာလည်းဒီနေ့ပွဲမှာပေါင်းဝမှုမသေးကြဘူးဆိုတော့အဲဒါတော့နည်းနည်းလေးတော့ဒါရောနင့်နာစီမဲ့လို့ထင်တယ်။ဒီအေဗာတန်တင်းမှာဒီကိုယ်နဲ့ရောအူနာနာလိုဒီကစားမမျိုးမရှိပေမဲ့အာဂူရင်းတို့ဒီအာဒီဒိုကိုရီလိုဒိုကိုရီလိုကိုရီတို့ဒီဒိုကိုရီလိုကစားအကောင်းတဲ့ကစားမဒီရှိနေတယ်ဆိုတော့တနေ့လေးတော့ဒါစင်နေစိတ်ချရတယ်ပေါ့လေလိုက်စင်မာတော့ဒါလီဝင်ရှိမဲ့ဘကဂရင်းရှိမဲ့ပေါ့ဒီကစားမနှစ်ယောက်ကလည်းလိုက်စင်မာအနေနဲ့ချစ်စွမ်းပိုင်းတော့နည်းနည်းလေးစိတ်ချရတယ်ဆိုတော့ဒါနဲ့အင်ကုန်းမှာယုံမယ်ဆိုတော့ဒါလူကချဲစီရဲ့တမက်တော့ရအောင်နည်းဆုံးယုံနိုင်မယ်လို့ယုံနိုင်ယုံပေါ်ယုံနိုင်တယ်ပေါ့လေဒီနေ့ပွဲမှာတော့ဒီအဘတန်တင်းကဒါအမတန်းနေနေဆိုသူတို့ကြာနောက်ဆုံးကစားခဲ့တဲ့နောက်ပိုင်းမှာနိုင်ခွဲပျောက်ထားတယ်ပြီးခဲ့တဲ့ခရစ်ချယ်ဘဲလေးတင်းတဲ့ပွဲမှာတော့ CCD ရအောင်အာဒီတမက်ရအောင်ပြန်ဆင်ထားခဲ့တယ်ပေါ့လုံနေထားမှာအဘတန်တင်းဒီနေ့ပွဲမှာဒီလိုနမတ်အမတ်လောက်ရအောင်ဆင်းနိုင်မလားပေါ့ရော်တန်တင်းကဒီလိုဒါဒီယာဒီမှာအိမ်ခွင့်ရလက်ပန်းရတော့ဒါတိတ်ပြောအားရစရာမရှိပါတော့ဆိုတော့ဒါလက်စတာတင်းက15မှတ်ပြီးလို့ရှိရင်ဒီဟာဆော်တန်တင်းက10မှတ်ဒီလိုဒီတင်းတင်းပြီးလို့ရှိရင်အိမ်ခွင့်မှာရမတ်အနည်းဆုံးအသင်းအဖြစ်ရည်တည်နေတဲ့အသင်းပေါ့အဲ့တော့တေဘာတန်ကဒီယာဒီမှာအိမ်ခွင့်ပွဲတွေမှာရမတ်ဒါ18မှတ်ပဲရထားခဲ့တယ်ဒီ18မှတ်ထဲကနေပြီးတော့10မှတ်ကတော့ဒါနီးပြချောင်းတိတ်လက်ထက်မှာရထားခဲ့တယ်ပေါ့နည်းနည်းလေးတော့ဒီနီးပြပြောင်းလဲမှာပေါင်းတဘောချောင်းနေလို့တော့ပြောလို့ရတယ်ဒီနေ့ပွဲမှာတော့ရော်တန်တင်းဒါတစ်ဖက်ကဒီနျူကာဆယ်အသင်းဘလော့ထီအာဒီရှင်းနိုင်ကစားသွားနိုင်မလဲဆိုတော့ကျွန်တော်စိတ်ဝင်စားကြကောင်းတယ်ပေါ့ဟုတ်ကဲ့ပါကြီးဒီပွဲစဉ်ကတော့ဒါနှစ်သင်းလုံးမျိုးလေးချက်ကိုစီအတွက်ဒါရေကုန်ရေခဲရှင်းနိုင်ကြမယ်နှစ်သင်းလုံးအတွက်ကိုတကယ်ကိုရေးပါတဲ့ပွဲစဉ်ဆိုတာရောဘုရုံးတွေနဲ့တွားတွေ့ရတယ်ဒါအေဗာတန်ဆိုရင်လည်းညီကျော်ကတူပဲတန်ဆင်းဆုံးနဲ့မှရောက်ရှိနေတဲ့အသင်းဒါနယူကာဆယ်ဆိုရင်လည်းဒါလာမယ့်ရာသီဥရောပချန်ပီယံလိဝင်ခွင့်အတွက်ကြိုးစားနေတဲ့အသင်းဒီလိုအသင်းနှစ်သင်းကဒါမာဆေးဆိုင်ဒေသမှာဒါထိတ်တဲ့ပြဆိုင်တွေပွဲစဉ်ဖြစ်တဲ့အတွက်ကြောင့်မို့ဒါစိတ်ဝင်စားဖို့ကောင်းတယ်ဒါနယူကာဆယ်ဆိုရင်လည်းပဲဒါနောက်ဆုံး9ပွဲမှာ6ပွဲထိအနိုင်ရရှိကြတယ်ဆိုဟုတ်ပြီကောင်းပြီပြတ်တာထားတယ်ဒီထဲမှာညီပြောခဲ့တဲ့ဒါတော်တင်ဟို6ဘူးတူနဲ့အပြတ်နိုင်တယ်ကိုပြတ်နိုင်တယ်ပွဲစဉ်တွေပါဝင်တယ်ပေါ့နော်ဒါဒီကံပွဲကြောင့်မလို့ပဲဒါနျူကာဆယ်ရဲ့ယာတီကိုမျောလင်းချက်တွေကအားကောင်းလာတာတော့တွေ့ရတယ်အဲဒီပွဲဒီနေ့ညပွဲစဉ်ပေါ့နော်ဒါဒီလိုနေသားနေရတယ်ဒီနေ့ညပွဲစဉ်မှာနျူကာဆယ်အနေနဲ့ဒါရုံးကန်နေရတဲ့အေဗာနန်စီကနေပြီးတော့ရမှတ်တွေ
ရယူနိုင်မလားဆိုတာကိုကိုလိုနေနဲ့စောင့်ကြည့်သွားမယ်အဲတစ်ခါကအေဗာတန်ပေါ့နော်အေဗာတန်ကဒါဒီပြတဲ့ရှောင်းတိုင်းလက်ထက်မှာအဲပထမဦးဆုံးအနေနဲ့အာဆင်နယ်ကို 2-0 နဲ့နိုင်ယူခဲ့တယ်ဆိုပေမဲ့လည်းပဲအဲဒါတွေကအခုဆိုရင်တော့အတိတ်မှာကြံထားခဲ့ပြီလို့ပြောလို့ရတယ်အဲဒီပရီးမီးယားလိနောက်ဆုံး5ပွဲဆက်နိုင်ပွဲပြောက်ပြီးမှတော့ဒါလက်ရှိချိန်မှာအေဗာတန်ကတက်ဆင်းဆုံးထဲမှာရောက်နေတာကိုတွေးပြရတယ်အဲဒီနှစ်ပေါင်းများစွာဒီပရီးမီးယားလိဂ်လိုမျိုးထိတ်တန့်လိဂ်တစ်ခုမှာတကယ်ကိုနှစ်ရှည်လာမ်းအကျင်နေခဲ့တဲ့အေဗာတန်အတွက်တန်းဆင်းရမယ်ဆိုရင်တော့ဒါကအရန်ကိုအံ့ဩစရာကောင်းသွားမယ်အခြေအနေဒီရလို့ပြောလို့ရတယ်အဲနျူကာဆင်နေနေတော့ဒါအေဗာတန်ဆိုရင်ဒါသူတို့ကအဲခက်ခက်ခဲခဲနေကစားရရှိတယ်ပေါ့နော်ဒါသူတို့အတွက်ခက်ခဲတဲ့တိုင်ပဲတင်းလို့ပြောလို့ရတယ်ဒါကလည်းဒီအခုဆိုရင်အဲဒါအဲရှောင်းတိုင်းရဲ့ခက်ခဲအသားပေးကစားဟန်နောက်Everton အင်္ဂလန်အသာချက်လို့ပေါင်းဆက်မဲ့ဒီနေ့ညပွဲစဉ်မှာဆိုရင်လည်းNewcastle နေနဲ့ Everton ကိုဘယ်လောက်ထိဘယ်လိုမျိုးရင်ဆိုင်သွားရမလဲဆိုတာကိုလိုနေနဲ့စောင့်ကြည့်သွားရမယ်။အဲတစ်ဖက်မှာလည်း Newcastle ကဒီပြည်မြားလေးအဝေးခွင့်ပွဲစဉ်နေဆိုရင်ရုပ်ကံရလေးရှိတဲ့နေသားလေးတွေတွားတွေ့ရတယ်။မထင်မှတ်ပဲတဲ့ဒီတီပွဲတွေကြုံကြုံနေရတဲ့နေသားလေးတွေအကြောင်းလို့ပဲသူတို့နေတဲ့ဒီ MLB Champion လမ်းကြောင်းနေတော့ဆောဆီစီထွက်ခွာလာတဲ့နေသားလေးတွေရှိခဲ့တယ်ပေါ့နော်ဒီလိုနေသားမျိုးမှာပဲဒါ Newcastle နေနဲ့ဒါပြည်မြားလေးအဝေးခွင်းနောက်ဆုံးပွဲစဉ်မှာဖီလာကို3ခုပြတ်အထိရေးနေထားတဲ့အချိန်လေးတရက်ကုန်တော့ဒါပြိတ္တိအနေနဲ့မိထားလို့မရဘူးဒီနေသားမှာဒါကနေဦးကဆယ်နေနဲ့ဒါအဝေးခွင်းပွဲစဉ်တွေရောက်ပြီဆိုတော့နည်းနည်းလေးရုံးကန်ရလေးရှိတဲ့အချက်လက်လေးကိုသွားပြီးတော့ထောက်ပြနေတယ်အဲဒါကြောင့်မို့ဒီလိုယာလီကုန်ကာလမှာအကုန်ယုံတော့မယ့်အနေသားမျိုးတွေရှိနေတယ်ဒီ Newcastle ဒီ Everton နဲ့ Newcastle တို့ပွဲစဉ်ကိုဒါပြိတ္တိအနေနဲ့တရားပေါက်ဆောင်ကြည့်သွားမယ်လို့ကိုယ်နေနဲ့ယူဆတယ်ဒီပွဲစဉ်အတွက်Newcastle ရဲ့ဒဏ်ရာကစားသမားအဆင့်ကိုပြောမယ်ဆိုရင်တော့ဒါဒီ Nottingham လို့ဖြစ်တဲ့ Crack ဒါကိုယ်နေလို့ဖြစ်တဲ့ Fraser ဒီကစားသမားတွေကတော့ဒီပွဲစဉ်ကိုတရားပေါက်လွှဲချောသွားမယ်အဲဒီ Tyson ပိုင်းကစိတ်မစီမင်းဒါ Nottingham လို့ Fabian Shaw ဒီကစားသမားတွေကတော့ဒီပွဲစဉ်မှာပါဝင်ဖို့မတည်ကြတဲ့အနေအထားလေးတွေရှိနေပါလိမ့်မယ်ဟုတ်ပါလေကွာဒီနေ့ပထမကြောကစားတော့ဒါ Newcastle အသင်းအင်္ဂုတ်မှာဒီ Emirates ရဲ့ဂိုးနဲ့ဒါအနိုင်ရခဲ့တဲ့ပုံတွေဒါတော့တကူကူမရှိနေတဲ့ဒါတို့အနိုင်ရခဲ့တယ်ဒီနေ့ပွဲမှာသူတို့ဘလောက်ထိဘလို့ရလိုက်မျိုးပေါ်ထောင်နိုင်မလဲဆိုတာစောင့်ကြည့်ရမှာပေါ့ဒီနေ့နောက်ဆုံးကစားခဲ့တဲ့6ပွဲကိုကြည့်မယ်ဆိုရင်ဒါဒီနောက်ဆုံးကစားခဲ့တဲ့6ပွဲမှာ Everton ရဲ့ဒီချိန်နဲ့ပြီးရင်ဒီချိန်တွေကြပြီးတော့ Newcastle အသင်းရဲ့၄ချိန်ဒီကိုနိုင်ခဲ့တယ်ပေါ့သူမှတ်တမ်းရတယ်ဒါ Newcastle Everton ကိုအသာရနေတယ်ပြီးတော့ဒီနေ့ခြေစွမ်းပိုင်းမှာလည်း Newcastle ခြေစွမ်းအားလုံးဒီအတိုင်းမှာသူတို့လို့ကိုကြမ်းနေတယ်ပေါ့လို့ဒီလိုဖြစ်နေတဲ့မှာဒီ Everton ရဲ့အင်္ဂုတ်မှာတော့ရုံးကမယ်လို့ထင်တယ်ပြီးတော့ချင်း Everton နဲ့နောက်ဆုံးကစားခဲ့တဲ့6ပွဲကိုကြည့်မယ်ဆိုရင်ဒါ3ပွဲဟာ2ပွဲနိုင်ပြီးတော့3ပွဲဒီ2ပွဲဒီရှုံးထားတယ်တစ်ဖက်က Newcastle အသင်းကတော့ဒါဖန်ချင်ပြနေတယ်နောက်ဆုံးကစားခဲ့တဲ့6ပွဲမှာ9ပွဲပြည့်ဝနိုင်ထားတယ်2ပွဲပဲအရင်းနေခဲ့တယ်ပေါ့လူနေထားမှာ Newcastle ရဲ့ရာလမိုင်းကိုခြေစမ်းမဲ့အောင်တော်လေးအားရစရာကောင်းတယ်ပြီးခဲ့တဲ့ဒီ Tottenham နဲ့ပွဲစဉ်မှာဆိုလူတိုက်ဆက်ကဒီဟာမာဖီတို့ဒီ Isel တို့ရဲ့ဒါပြီးတော့ချင်းဒါ Jordan တို့ပေါ့ဒီကစားမရဲ့အတိုးလုပ်တွေကတော်တော်ကြီးကိုဒါလုံးဖြစ်ခဲ့တယ်ပေါ့ဒီပွဲမှာတော့ဒီ Everton နဲ့ဒါဒီကစားမရဲ့ဖွင့်ရေးသွားပြီးပြီးလို့မရဘူး Everton နောက်တဲ့ကဒီမကဲဂိန်းတို့ဒီဒါကော့စကီတို့အနေနဲ့ဒါဒီကစားမတွေဒီဆွမ်းနာကျွန်တော်ပြောရတဲ့ဒီကစားမ3ဘောင်လောက်ပို့ဒါဒေချာလေးကိုဆိုဒေချာကိုစောင့်ကြည့်ဖို့လိုတယ်ဒီကစားမရဲ့ဒီ chance ခုရရင် goal တစ်ခု goal တစ်ခုဖြစ်ပြောင်းနိုင်တဲ့အကြီးတွင်းမျိုးတွေဟောပြထားထားခဲ့ရဲဆိုတော့ဒါဒီဘက်မှာတော့ဒီကစားမတွေကိုဒါဒီကြီးကြီးထားပြီးထိန်းချူအောင်လို့ထင်တယ်ပေါ့ဒါကြောင့်လို့ဒီနီးပါးချောင်းဟဲကြီးအနေနဲ့အဲကောင်မှရမတ်တမတ်လောက်တော့အနေဆုံးရအောင်ဆယ်နိုင်ဖို့လိုတဲ့ဘက်မှာသူတကယ်ပဲရမတ်ရအောင်တင်နိုင်ဆယ်နိုင်မလားဆိုတော့ကျွန်တော်စိတ်ဝင်စားချက်ကောင်းတယ်ဟုတ်ကဲ့ပါညီဒီပွဲစဉ်တော့အစားလုံးသားအခြေအနေကိုပြောမယ်ဆိုရင် body line မှာဆိုရင်ညူက10ကတင်ပေါင်း80ကနေတင်ပေါင်း50ကိုပြောင်းလဲဖြစ်သွားတာတော်ပြီးရတယ်ဂိုးဘောင်းဘက်မှာဆိုတော့နှင်းလို့80ကနေပြီးတော့နှင်းလို့60ကိုပြောင်းလဲဖြစ်သွားတာတော်ပြီးရတယ်ပေါ့နော်အဲဒီလိုနေသားမျိုးတွေပါပဲဂိုးဘောင်းဒီဘက်ကိုကြည့်မယ်ဆိုရင်ဒါဂိုးပေါ်ကြီးကိုအရန်ကိုပြောနေတယ်ဆိုပြီးတော့ကိုယ်နေနဲ့ယူဆရတယ်ပေါ့နော်ဒါဘာကြောင့်လဲဆိုတော့ဒီနင်းနင်းတိုက်တဲ့ပြဿနာမူပွဲစဉ်ဒီမှာဒါသူ့ကိုယ်တွေကမဖြစ်လာနိုင်စရာအကြောင်းမရှိဘူးသို့တော့အရန်ကြီးကိုများဒါဘိုးဘော်ကြီးအတွက်ကိုအရန်ပြောထားတယ်လို့ကိုယ်နေနဲ့ယူဆမိတဲ့အတွက်ကြောင့်ဒီပွဲစဉ်ကိုတော့အခုနေနဲ့ဒါဂိုးဘော်ဘက်ကိုမသွားပဲနဲ့ဂိုးအောက်မှာပဲရက်တိချင်ပါတယ်ညီဟုတ်ကဲ့ပါညီဒီပွဲစဉ်ပြီးမှတော့ဒါည7:45မိနစ်မှာကစားမယ်ဒါ Tottenham အသင်းနဲ့ Manchester United တို့အသင်းထိပ်တိုက်ပြဆုံးမယ်ဒါပွဲကြီးပွဲကောင်းပွဲစဉ်တစ်ပွဲလေးရှိသေးတယ်ပေါ့နော်ဒီပွဲစဉ်ကလည်းအဲဒီ Champions League ဝင်ခွင့်ပြန်ပွဲတွေထိပ်တိုက်ပြဆုံးတဲ့ပွဲစဉ်ဖြစ်လို့စိတ်ဝင်စားဖို့ကောင်းတဲ့အဲပွဲစဉ်တွေမှာပါဝင်တယ်ဒီပွဲစဉ်လေးနဲ့ပတ်သက်ပြီးတော့ညီရဲ့အမြင်လေးလည်းပြောခဲ့ပြီးပါအောင်ဟုတ်ပါတယ်ကိုဒီ Tottenham ဘက်မှာတော့တကယ်ပြည်များကြီးမှာပွဲကြီးပွဲကောင်းတွေကစားတယ်ပြီးတစ်ဖက်မှာဆိုရှင်ပြီးခဲ့တဲ့ရက်တော့ဆိုရင် Arsenal နဲ့ Man City ကစားတယ်ဒီနေ့ပွဲမှာတော့ဒါ Tottenham နဲ့ United တို့ကစားမယ်ဆိုတော့အသင်းကြီးပွဲစဉ်တစ်ပွဲလောက်
ဒီပါခဲ့တာပေါ့လုံနေဒီလုံနေထားမှာဒီ rider ကဒီနေ့ပွဲမှာသူတို့အနေနဲ့ champion လေးဝင်ဝင်အတွက်သေချာခြင်းနဲ့ဆိုလို့ရှင်ဒါဒီနေ့ပွဲမှာရမက်ကအနည်းဆုံးတမက်ဒါရအောင်တဲဖို့လိုတယ်ပေါ့ဒီတစ်ဖက်ကတော့တန်အတင်းနဲ့လာတူပဲသူအိမ်ပွဲမှာလည်းရမက်အနည်းဆုံးတမက်ကတော့ရအောင်ကစားဖို့လိုတယ်ပေါ့တော့တန်ကတော့ဒီယာလီမှာသူတို့လေးကိုရလက်ပန်းဒါကမောက်ကမနိုင်ခဲ့တယ်နီးပြပြောင်းလဲလေစတိုက်လုပ်ခဲ့တယ်ပေါ့ဒါပထမဆုံးဒါဒီယာကြီးကွန်ဒီကိုထုတ်တယ်နောက်ထပ်ဒုတိယလက်ထောက်စတယ်လီနီကိုခန့်တယ်ပေါ့စတယ်လီနီကိုထုတ်ပြီးတော့နောက်ထပ်နီးပြဒီတတိယနီးပြဒါရိုင်းမီဆီဝန်ဒါနီးပြချိုးယာယီနီးပြချိုးပြီးပြောင်းပြီးခန့်တယ်ပေါ့တော့တန်တန်ကတော့သူတို့လေးကိုဒါအချိန်နေဆုံးနေတယ်လို့ပြောလိုက်ရတယ်ဒီနေ့ဘွဲမှာတော့တန်တန်ဟိုဒရိုအင်ကုန်းမှာရမရအောင်ပြန်ပြီးကစားနိုင်မလားဆိုတော့ဒါစောင့်ကြည့်မှာပေါ့လေဒီတစ်ဖက်ကယူနိုက်တက်တင်းအောင်ဒီယာလီမှာသူတို့လေးဒါရလက်ကနည်းနည်းပြီးခဲ့ရတဲ့နေ့ဆိုင်တက်ရည်ပြခဲ့ပြောလိုက်ရပေါ့ဆိုတော့ဒါကရာဘောင်ကက်ကိုလည်းရအောင်ယူထားခဲ့တယ်ပြီးရင်ဒါ FA ကက်မှာလည်းဒါ Vibe ဖိုင်နယ်ကိုရအောင်တက်ထားနိုင်ခဲ့ပြီပေါ့လိုနေထားမှာဒီနီးပြတက်ဟန်နေတဲ့ဒီယူနိုက်တက်တင်းအကောင်းဆုံးပုံစံနဲ့လမ်းကြောင်းနေရာကိုသွားပြီးတော့တွေ့ရတယ်ဒီနေ့ဘွဲမှာတော့ဒီဒါ Champion League ဝင်ဖို့အတွက်အတူအနေနဲ့ဒါဟိုတန်ကွန်းကလည်းရမအောင်တည်ဖို့ကြိုးစားလာတဲ့အနေထားမှာတကယ်ပဲဒါတမက်ဓာမွေအနိုင်သုံးမဲ့ဒါကိုတည်နိုင်မလားဆိုတော့စောင့်ကြည့်ရမှာပေါ့တော်တယ်အတေးကဒါပွဲ30ပွဲကစားပြီးရမန်ဒီ53မှန်နဲ့ဒါအဆင့်6နေရာမှာရက်တည်နေပေါ့ဒီဘက်ကဒီ United အတင်းကဒါပွဲ30ကစားပြီးတော့ဒါရမန်59မှန်နဲ့အဆင့်4နေရာမှာရက်တည်နေတယ်သူ့ထက်မှာ Newcastle ကဒါတပွဲအသားနဲ့အဆင့်3မှာရက်တည်နေတယ်ပေါ့ဒါ United တော့ဒါဒီလိုပွဲမျိုးတွေမှာရမန်ကဒါတမက်3အနည်းဆုံးတမက်ဒါမှ3မှန်လောက်ရမယ်ဆိုလို့ရှင်တော့ Champions League ဝင်ဖို့တော်တော်လေးကိုဒါအချိန်လေးကောင်းသွားခဲ့ပြီလို့ပြောလို့ရရပေါ့ဒီနေ့ပွဲမှာဒါကြောင့်လို့ Liverpool တန်းအနေနဲ့ဒီကြောင်တော့ဒါရမန်တရားအောင်တော့လဲလာမယ်ရမန်အတင်နိုင်အောင်တော့ကြိုးစားလာမယ်ပေါ့United တင်းရဲ့ဒန်ဟန်လူစင်ဘက်ကိုကြည့်မယ်ဆိုရှင်ဒါရော်ဖီဗာလန်ရှိမယ်ပြီးလို့ရှင်မာတီနက်ရှိမယ်ဒါဗန်ဒီဘီရဲ့ကနာချိုရဲ့ပြီးရှင်တွင်းဟီတွင်းဟီတန်ရဲ့ပြီးလို့ရှင်တိုမီနေရဲ့ဖီချုံးရဲ့ဒီကစားမရဲ့ဒီကြောင်ဒီဘွဲမှာတွင်မယ်ဆိုတော့ United တင်းဒါကစားမတို့မျိုးကတွင်မယ်ပြီးရင်သူတို့အဓိကအကူရတဲ့ဘရွန်ဖာနန်ဒက်ကလည်းဒီနေ့ဘွဲမှာပါဝင်ဖို့အသေးချာဖို့ဆိုတော့ဒါတော်လေးရောဒါဒီ United တိုက်စစ်ပိုင်းမှာနည်းလေးရောမျက်နှာစီမင်းလို့ထင်တယ်ပေါ့ United တင်းရဲ့တိုက်စစ်ပိုင်းကဖရန်တက်ကဒါတော်လေးကိုအားကိုးရတယ်လို့မိတီးနေရတယ်ပြောလို့ရတယ်ဘာလို့လဲဆိုတော့ဒါကိုလင်မှာကက်စမီရိုရဲ့အဲရီစင်ရဲ့ဒီဖရန်တက်ရဲ့ဒီကစားမသုံးတွဲပြီးကစားခဲ့လို့ရှိရင်ဒါမှတ်တမ်းရတာဒါဘယ်မှာကိုရှုံးထားခြင်းမရှိသေးဘူးဆိုတော့သူတော့အသေးမှတ်တမ်းကောင်းတယ်ဒါပေမဲ့ခုဒန်ဖရန်တက်ဒန်အချိန်ရှိရဲဆိုနေထားမှာဒါကိုလင်ရောတော်လေးကိုဟိုဒီတိုက်စစ်ဖက်ခရီးရှင်းပိုင်းမှာနည်းလေးရောအားကိုးသွားမယ်လို့ထင်တယ်ပေါ့ဒီနေ့ဘက်မှာဒီတိုက် United တင်းရဲ့ဖိနိုင်ခြင်းမထက်လူစင်ကိုကြည့်မယ်ဆိုရင်ဂိုရမားနေရာမှာဒါသူတို့အဓိကအားကိုးရတဲ့ဒီဖြစ်တကယ်ရရှိမယ်။နောက်တန်းတော့ဒါသူတို့ပြီးခဲ့တဲ့ပွဲဆိုဒီမာတီနက်နဲ့ဘာလည်းမပါတဲ့အနေထားမှာဒီလူရှော်နဲ့ဒီလော့ဝဲဒီချီဗီမှာပွဲထွက်လာဖို့ရှိရပေါ့။ဒီဘေးဆိုမှာတော့ဒီမဇကာနဲ့ဒါလော့ဝင်ရလာဖို့ရှိတယ်။ကိုလန်မှာတော့ကက်စမီရိုရဲ့အဲရီစင်ရဲ့ဒီပြီးရင်ဆာဗီဆာရဲ့ဒီဖနက်တက်မပါတဲ့နေရာမှာနံပါတ်10ကိုဆာဗီဆာကိုတင်းပြီးတော့ဆော့လာဖို့ရှိရပေါ့။အဲစင်မှာအန်တိုနီရဲ့ရက်ရှ်ဖို့ရဲ့ဒီဘယာလေးပြီးတော့ဒီကင်မနီရဲ့မာရှယ်ပဲပြန်ပါလာမလဲဆိုတော့ဒါတော့စိတ်ဝင်စားတဲ့အကောင်းနဲ့ပေါ့။ United တိုက်စစ်ပိုင်းတော့တကယ်ဘယ်ဟန်ကစားမရဲ့အနေငယ်ဒါအသိပြီးတော့ကြက်နိုင်မှုအားနည်းတယ်ဆိုတဲ့ဒါမှာဘယ်ကစားမရဲ့ပွက်ထွက်လာမလဲဆိုတော့ပုံလေးကြီးတော့မန်းလို့မရဘူးဒီမှာရှင်းမပါလို့ရှင်တော့ဘောကောပါဝင်လာဖို့များတယ်ပေါ့လေဟုတ်ကဲ့ပါညီညီပြောခဲ့တဲ့ဆိုတော့ဒါဒီပွဲစဉ်ကဒါဆုံးဆုံးတော့ကောင်းတဲ့ပွဲစဉ်တွေမှာပါဝင်တယ်အဲတပည့်ဒီနှစ်သင်းကအကုန်လုံးဒီလိုတည်ထားတဲ့အတိုင်းပဲဒါ Champion League ဝင်ဝင်အတွက်ဒါအကျိန်းနေဖြစ်နေတဲ့အသင်းတွေဖြစ်တယ်အဲဒါကြောင့်မို့ဒီနေ့ညပွဲစဉ်မှာဒါဒီနေ့တည်းဒီထိတဲ့တိဆုံးတဲ့ပွဲစဉ်ဖြစ်တဲ့အတွက်ကြောင့်မို့ဒါဘာလို့ဆက်ဖြစ်လာမလဲဆိုတော့ကိုလိုနေနဲ့ဆောင်ပြီးသွားမယ်တော်တင်ဟန်ကတော့ဒါဒီဥက္ကဆယ်ကိုအချက်တစ်ပွဲရှုံးလင်းခဲ့တဲ့ပွဲစဉ်ပြီးမှဒီပွဲမှာပြန်ပြီးတော့ပေါက်ပွဲလာမလားဆိုတော့ကိုလိုနေနဲ့ဆောင်ပြီးသွားမယ်အဲတစ်ဖက်မှာလည်းဒီတော်တယ်ဟန်နဲ့ကစားမယ်အတင်ကခုနှစ်ရက်အတွင်း၃ပွဲကစားထားရတယ်ပွဲပတ်မှုတွေကြုံတွေ့နေရတယ်မန်ချက်စတာယူနိုက်တက်ဖြစ်တဲ့အတွက်ကြောင့်မလို့ကိုရိုနီနဲ့ဒီနေ့ညပွဲမှာဘယ်အသင်းကတာရသွားမလဲဆိုတာကိုစိတ်ဝင်စားစောင့်ကြည့်ရမှာဖြစ်နေအဲတော်တယ်ဟန်ကဒီပြိုင်ပွဲဆုံးအိမ်ခွင်းပေါ့နော်ပြိုင်ပွဲဆုံးအိမ်ခွင်းနောက်ဆုံး၇ပွဲမှာ၅ပွဲထိအနိုင်ရထားတာကိုသွားပြရတယ်အဲတက်စစ်ပိုင်းမှာဆိုရင်ဒါဟာရီကိန်းက၃ခုတွေအဲရယူထားလိုက်တာကိုသွားပြရတယ်ပေါ့နော်ဒါပေမဲ့လည်းစိတ်မကောင်းစရာတစ်ခုကတော့ဒါပြီးခဲ့တဲ့ဒီဥက္ကဆိုင်ကို6ဘုံဘုံနဲ့ရှုံးနေတဲ့ပွဲစဉ်ပြီးမှနီးပြဟဲ့ယာယီနီးပြနဲ့ခန့်ရတဲ့စတယ်လီကိုပါဒီတော်တယ်တင်းကြီးခဲ့တဲ့ထုတ်ပယ်ပြီးတော့ဒါရိုင်းအမီစင်ကိုတောင်းဝန်ပေးခဲ့တယ်အဲရိုင်းအမီစင်ရဲ့သူ့ရဲ့ပွဲထွက်ပွဲစဉ်အဖြစ်ဒီပွဲစဉ်ကိုသူကစတင်ကြိုက်တော်သွားမှာဖြစ်တယ်ဒါကြောင့်ဘလို့မျိုးပြင်ဆင်လာမလဲဆိုတာကိုကိုတို့အနေနဲ့စိတ်ဝင်စားမိတယ်ဒီတစ်ခေါက်ကပေါ့နော်ဒါရိုင်းအမီစင်ပြောဆိုရင်ဒါဒုတိယအကြိမ်တော်တယ်နီးပြအဲ yayin nibya bwa lo ပြောလို့ရတယ်နော်ဒါတော်တယ် yayin nibya bwa ကိုဒုတိယအကြိမ်တော့အဲရောက်ရှိလာတယ်လို့ပြောလို့ရတယ်နော်ဒါပထမအကြိမ်တုန်းကလည်းပဲ
်အခုလိုမျိုးနီးပြလက်လက်နေတဲ့အချိန်မှာ Ryan Mason ကတော်တယ်နီးဂျိုင်းနီးပြပြတောင်းဝင်ယူခဲ့တာမျိုးရှိခဲ့မှုတယ်အဲ့ဒီတော့ကတော့ဒါ Ryan Mason အတွက်ဆိုဒါအောင်မပေးလို့ရတဲ့အနေထားကိုဖန်တီးနိုင်ခဲ့တယ်သူက6ပွဲကန်ခဲ့တဲ့အထက်မှာသူက4ပွဲနိုင်2ပွဲရှုံးဆိုတဲ့ရလက်နေကိုဖန်တီးပေးခဲ့တယ်အဲဒါကြောင့်မလို့ဒီတစ်ခေါက်မှာလည်း Mason နေနဲ့ဘာလုပ်ပြအောင်လဲဆိုတာကိုလိုနေနဲ့စောင့်ကြည့်သွားမယ်တော်တယ်ကစားသမားတွေရောအခုလက်ရှိဆိုးရနေတဲ့အခြေအနေပေါ်ဘယ်လိုမျိုးပြန်လဲတုံ့ပြန်လာမလဲဆိုတာကိုအဲဒါပြည့်တဲ့ကြီးရောကိုလိုလိုဒီဘောလုံးဝါဒနာရှင်တွေရောပါဒါတိကျမဆုံးယူသွားမယ်အချက်လိုပြောလို့ရတယ်ဒါတစ်ဖက်မှာတော့ဒါမန်ချစ်စတာယူနိုက်တက်ကဒါယူရိုပါလိဂ်ပြိုင်ပွဲကနေပြီးတော့ထွက်ခွာလာပြီးတဲ့နောက်မှာ FA Plus Semi Final ပွဲစဉ်မှာ Brighton ကိုအကျိတ်နဲ့ကစားပြီးတော့ဒါပတ်သက်ပြီးအဆုံးပြတ်တဲ့အနိုင်ယူကဒါနောက်ဆုံးဘောလုံးပွဲကြီးစီတက်ရောက်သွားတာကိုသွားတွေ့ရတယ်အဲဒီနေရာမှာပေါ့နော်ဒါမန်ချစ်စတာယူနိုက်တက်ရဲ့အားနည်းချက်ကိုပြောရမယ်ဆိုတော့ဒါလက်လက်တော့ချုပ်နေနေရတယ်။ဒဏ်ပြဿနာတွေနဲ့ပွဲပွဲမှုအခြေအနေတွေဖြစ်တဲ့ဒဏ်ပြဿနာတွေဆိုမှလည်းဒီခုနပြောခဲ့သလိုပဲဒါအဲဘိုးခံစစ်အတွင်းလူတွေအထိပါဒီဒဏ်ပြဿနာတွေကရက်ခတ်မှုတွေရှိတဲ့အတွက်ကြောင့်လို့ဒီနေ့ပွဲစဉ်အတွက်ကိုအဲတကယ်ကိုအရေးကြီးတဲ့ဒီနေ့ပွဲစဉ်အတွက်ကိုနီးပြတန်ဟန်နေတယ်ဘယ်လိုမျိုးပွဲထုတ်လာမလဲဆိုတာကိုလို့အနေနဲ့စောင့်ကြည့်သွားရမယ်။အဲနီးပြတန်ဟန်လို့တကယ်ကိုနီးစနစ်ပိုင်းကောင်းဖို့နဲ့ဒီနီးပြတကူကနေပြီးတော့ဒီလက်ရှိကြုံတွေ့နေရတဲ့အခက်အခဲတွေနဲ့ကြုံတွေ့နေရတဲ့ Manchester United ကိုအကောင်းဆုံးဦးဆောင်ပြီးတော့တကယ်အဲရာသီကုန်ကာလမှာကိုယ်ရည်မှန်းထားတဲ့ရည်မှန်းချက်ပန်းနိုင်စီကိုရောက်အောင်ပို့ဆောင်ပေးနိုင်မလားဆိုတာကတော့ဒါစိတ်ဝင်စားတဲ့အကောင်းဆုံးအခြေအနေမှာရှိနေပြီဖြစ်လို့ဒီနေ့ပွဲစဉ်ကိုဒါလက်မလွတ်တမ်းဆောင်ကြည့်သွားမှာဖြစ်တဲ့ဒီပွဲစဉ်အတွက်ဒါတော်တယ်အသင်းရဲ့ဒဏ်ရာကစားမဆင်းကိုပြောမယ်ဆိုရင်တော့တော်တယ်အသင်းရဲ့ဒဏ်ရာကစားမဆင်းမှာဒီမီဆူမာပန်တန်ကအီမာဆင်းဒီကစားမတွေကတော့ဒီပွဲစဉ်ကိုတေချာပေါ့လွှဲချော်သွားမှုရှိတယ်။အဲဒီလိုရစ်ကိုသမားပေါ့နော်ကိုသမားလိုရစ်အတင်းကောင်းသောကိုသမားလိုရစ်ဒါဆက်ဆက်စလုံးဒီကစားမတွေကတော့ဒီပွဲစဉ်မှာပေါင်လို့မတေချာတဲ့နေသားတွေရှိတယ်ပေါ့နော်။အဲဒီပွဲစဉ်အတွက်တော်တယ်ဟော့စမားရဲ့ဖြစ်နေကြီးရှိတယ်။ဒီပွဲထက်ကစားမဆင်းကိုပြောမယ်ဆိုရင်တော့ဒါသူတော့ပုံမှန်တိုင်းပဲ3နင်းနင်းဖြစ်ပုံစံမျိုးနဲ့ပွဲထက်လာနိုင်တယ်။ကိုသမားနေရာမှာဆိုရင်ဒါ4 star အဲဒါနောက်တဲ့3ယောက်တည်းမှာဆိုလန်ကလက်၊ဒိုင်ယာ၊ရူမဲရိုပေါ့နော်။ဒါကွလဲ4ယောက်တည်းမှာဆိုရင်ကွလဲဘဲဆိုမှာဆိုရင်ဒေးဗီညာဆုံးမှာဆိုရင်ပေါ်ရိုဒါကွက်လက်အထိုင်နေတဲ့ဟိုးဘက်နဲ့အိုလီဗျာစကစ်တို့ရှိမယ်အဲဒါတက်စစ်ပိုင်းမှာဆိုရင်တော့ဒါသူတို့ရဲ့တင်အားတောင်းတဆုံးဝက်ထက်စင်းဖြစ်တဲ့ရစ်ချာလီဆန်ဟာရီဂိန်းဒန်ဂျူမာဒီကစားသမားတွေနဲ့ပွဲထွက်လာနိုင်ခြေရှိတယ်ပေါ့နော်ဒါကြောင့်မလို့ဒီလိုမျိုးအခြေအနေမျိုးတွေနဲ့လူလူပဲချန်ပီယံလိဝင်ဝင်တဲ့အောက်ကအောက်ကိုယုံမဲ့ပွဲစဉ်မှာဘယ်အသင်းကနိုင်ရရှိသွားမလဲဆိုတာကိုလူအနေနဲ့စောင့်ကြည့်သွားပါမယ်ကြီးဟုတ်ပါတော့ဒီပွဲစမှာဒါတော်တန်တည်းကကိုပြောလို့အင်ကွင်းကစားတော်လေးကောင်းတဲ့အတင်းပေါ့ဟာဒီနေရာမှာသူတို့ဒါကမောက်ကမဖြစ်နေလို့ပြောရကြည့်တယ်အောင်တကယ်တော့မပေးစရာမတော့အစင်ချောင်းတိကိုရည်တည်ထားနိုင်တယ်ဆိုတော့သူတို့တင်းကလည်းပိုင်းရတော့ယူမဆိုးသေးဘူးလို့ပြောလို့ရတယ်ဒီနေ့ပွဲမှာဒီဒါတော်တန်တည်းမှာဆိုလူချင်းရတယ်တော်လေးကိုကောင်းတယ်ဒါတန်ရလူကစားမအချို့ရှိတယ်ဆိုပေမဲ့တကယ်အာကူအမဲဆွေအောင်မင်းတို့ဒီဟာရီကိန်းတို့ပြင်ရိုချယ်လီဂျန်တို့ပြန်တက်တာနေပေါ့ရိုချယ်လီဂျန်တို့ပြင်ဒါကရူဆက်စကီတို့တိုက်စစ်ကအာကူရဲ့ကစားမ၄ယောက်ချုံးမှာတကယ်ကိုကြံ့ခိုင်မှုအပြည့်နေထားမှာဆိုတော့ဒါတော်တန်ဒီရလူချင်းရောပါတော့ချွတ်တော့လို့မရဘူးပေါ့ကွန်းလယ်မှာဆိုချင်တဲ့ဒါဒီ5 year ကဒီယာဒီမှာနည်းနည်းလေးခြေစွမ်းအားရစရာမရှိဘူးဆိုတဲ့အနေထားမှာဒီအိုလီဗာစကစ်ကတိတားကြီးကိုကောင်းလာပေါ့အိုလီဗာစကစ်ရှိရပြီလို့ချင်တာဒါဂျာမားရဲ့အကြီးဒီ supporting list ဝင်ခေါ်ထားတဲ့ဒီပက်ထရိုဘော်ဒိုဘော်ဘော်ဒိုကတော့တော်တော်လေးပိုဒါရင်းချက်တဲ့ခြေစွမ်းပိုင်းကိုပြပြီးတော့လူချင်တဲ့အားရစရာကောင်းလာပြလို့ရပေါ့လူနေထားမှာဒီတော်တန်အသင်းဒါပြီးခဲ့တဲ့ပွဲစဉ်မှာလူကာဆဲဟိုဒါတော်ရည်အပြတ်သက်ရှုံးခဲ့တယ်ဆိုပေမဲ့ဒီနေ့ပွဲအင်ကွန်းမှာဆိုကြတော့ဒါကွန်နိကာဆဲလာဘူးတော့ရှိတယ်ပေါ့တစ်ခါ United အသင်းအနေနဲ့ဒီနေ့ပွဲမှာဒါအနိုင်ရောက်တော့လိုရဲဒါပေမဲ့ဆုံးသာပြောလို့တော်တန်အင်ကွန်းလည်းတော်တန်အင်ကွန်းလည်းမှာလေပြီးခဲ့တဲ့ပွဲစဉ်မှာဒီအရှက်ရထက်တဲ့ဥစ္စာကိုလည်းပြန်ပြီးတိတ်ခါဆဲလာမယ်ဆိုတော့ဒီ United တို့ဒါနိုင်ရောက်တော့တည်ပြီးတော့အမှတ်ခံလို့များတဲ့အနေထားမှာသွားပြီးတော့တွေ့ရတယ်ပြီးခဲ့တဲ့ဒီကစားခဲ့တဲ့ဒီပထမကျောပွဲစဉ်မှာ United တည်းကအင်ကွန်းမှာဒါ Twin မှာတည်ကြခဲ့ပြီးလူတစ်ယောက်မှာဒါ United တို့ဒီ Flat တို့ရဲ့အသွင်းမိုးတွေနဲ့ဒါငကုတ်ကုတ်မရှိနဲ့နိုင်ရခဲ့တယ်ပေါ့ဒီနေ့ပွဲမှာတော့တို့ဒါဆက်ပြီးတော့အနိုင်ရလက်ပေါ်ဆောင်နိုင်မလားပေါ့ဒါတော့ဆောင်ကြည့်ရမယ်ပြီးလို့ရှင်ဒါပြီးခဲ့တဲ့ကစားခဲ့တဲ့ထိတဲ့ကစားခဲ့တဲ့နောက်ဆုံး6ပွဲမှာတော့ဒါ United တည်းကဒါလေချင်ထိနိုင်ပြီးတော့တော်တန်ကတချိန်ပြီးတော့ဂျင်ရောနေကြထားခဲ့တယ်ပေါ့လူနေထားမှာဒီမတိုင်ရအောင်နေတဲ့တင်အတားရနေရအောင်တွားပြီးတော့တွေးရတယ်ဒီတော်တယ်အတင်းနောက်ဆုံးကစားခဲ့တဲ့6ပွဲမှာဆိုရှင်တော့ဒါ2ပွဲနိုင်2ပွဲလီနဲ့2ပွဲရှုံးနေထားခဲ့တယ်ဒီဘက်ကနေတဲ့ United အတင်းအောင်ဒါနောက်ဆုံးကစားခဲ့တဲ့6ပွဲမှာ4ပွဲနိုင်ပြီးတော့2ပွဲလီနဲ့2ပွဲအရင်နေထားခဲ့တယ်ပေါ့ဒီမတန်းမှာ United တင်မတန်းအတာပြီးခဲ့တဲ့ဒီဒီမတန်းပိုင်းမှာတော့ဒါ United တင်ကနေလေးအတားရနေတယ်ပေါ့အတားရနေဆိုတော့ဒီနေ့ပွဲမှာတော့သူတို့နိုင်ရလို့ဆန္ဒပြောလို့တော်တယ်အတင်းကကစားမအစုဖွဲ့ရောပြီးတော့ပြန်ပြီးတော့သိခါဆဲလာမယ့်ပွဲပုံစံမျိုးဖြစ်နေတယ်ဆိုတော့ United တို့အနိုင်ရဖို့တော့လောက်လွယ်ကူမဲလို့တော့ကျွန်တော်တော့မထင်ဘူးပါ
ဟုတ်ကဲ့ပါညီဒီပွဲစဉ်အတွက်ဒါအစားလုံးသားအချင်းတွေကိုပြောမယ်ဆိုရင်တော့ဘောလီဘက်မှာဆိုရင်မန်ဘက်ကနေပြီးတော့အဲဒဲပေါ့နော်ဒဲကနေပြီးတော့သေ20ဟိုအပြောင်းလဲဖြစ်သွားတာသွားတွေ့ရတယ်ဂိုးဘက်မှာဆိုရင်3ပေါင်း45ကနေပြီးတော့3ပေါင်း30ဟိုအပြောင်းလဲဖြစ်သွားတာသွားတွေ့ရတယ်ပေါ့နော်အဲဒါဒီနှစ်သိန်းလုံးကဒါတက်ဆက်ပိုင်းရတယ်ကေဟိုကောင်းမွန်ထမြက်တဲ့အသိတွေလည်းဖြစ်နေရယူနိုင်စွာနဲ့အကောင်းလဲအသိတွေဖြစ်တဲ့အတွက်ကြောင့်မို့ဒီနေ့ပွဲစဉ်မှာနှစ်သိန်းပေါင်း3ခုကအနည်းဆုံး3ခု4ခုအဲလာဘူရှိမယ်လို့အခုနေနဲ့ယူဆမိတဲ့အတွက်ကြောင့်မလို့ဒီပွဲစဉ်ကတော့အဲဒီဂိုးပေါ်နေပဲရက်တည်ချင်ပါတယ်ညီကြီးဟုတ်ကဲ့ပါခင်ဗျာအခုကျွန်တော်တို့ညီကိုလူဦးတင်ဆက်သွားတာကတော့ဒီနေ့ညပိုင်းမှာရှင်ပြန်ကစားမယ်ပရီးမီးယားလီဂ်ပွဲစဉ်နှစ်ပွဲအကြောင်းပဲဖြစ်ပါတယ်ခင်ဗျာနောက်လာမယ်ရတရပတ်ဒီမှာလည်းနောက်ထပ်ပရီးမီးယားလီဂ်ပွဲကြီးပွဲကောင်းတွေဥရောပချန်ပီယံလီဂ်ပွဲကြီးပွဲကောင်းတွေဆက်ရှိနေအောင်မှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ညီကိုတွေကအခုလိုပဲပွဲချုပ်သုံးသပ်ချက်တွေတင်ဆက်အောင်မှာဖြစ်လို့ပရိသတ်ကြီးအနေနဲ့စောင့်မျှော်ကြည့်ရှုအားပေးကြဖို့ဖိတ်ခေါ်ချင်ပါတယ်ခင်ဗျာအခုလိုကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာဖုံးဝေပြေကံများစွာကန်ထူးနိုင်ဖို့ဘောလုံးစတားရဲ့ခံမှန်းပြန်ပွဲမှာအခုပဲပါဝင်လိုက်ကြပါစို့ MPD ဖုန်းနံပါတ်နဲ့ DD ဟူရိုက်နေပြီးတော့81183 SMS ပေးဖို့ကဘောလုံးစတား application ကို download လုပ်ဘောလုံးစတားဝန်ဆောင်မှုကိုအခုပဲရယူလိုက်ပါ